San Francisco. ฟรีมอมโยนี่อ่ะสนิเวมโยอ่ะนี่ปิ๊ดอดีแค่หน้าโหตะหยอดลาได้เสียอุหลาเมนเป็ดป่าเลยมิงลาบาเสียมิงลาบาดอซุซุยโอเคเสียดีเนี่ยแค่หน้าโหตะหยอดแต่ขันษาแจ่มเนี่ยขันษาแจ่เนี่ยดีเนี่ยแค่หน้าโหตะหยอดแต่ขันษาแจ่เลยเป็ดๆไปป่ะเสียเออจนเราท้องกูอ่ะ 90年嘛，就是三夫人嘛，把他妈送去，下部座位呢，reunion录开吧嘞。哎，那边嘛嘞，就那哈罗大姨母部门嘞，都爱你呢，不少个嘞，对。那头年那去年嘛，新加坡嘛的钱，那头年礼物嘛，缅甸嘛的钱，那头年困难嘛，新加坡嘛闹的钱，那头年生的困难嘛咯，就那边交了一夜回来嘛，哎呀，边边了开个吧嘞。 เอาไปแล้วนะท้องเนี่ยเสรีกุมารอโกเรนจูบลีเสรีรอสนิทเดียเนี่ยงาจะเลิกเหรอปุ๋ยไอ้ลูกเดียด้วยจันทว่าเสียรีเปียนด้วยอะไรแต่เงี้ยนี่เปียนด้วยอะไรเจ้ามารีเปียนด้วยอะไรสวยรอยอะไรดีสวยดีสุดเราเปียนมีเนี่ยด้วยมีเนี่ยวันตาวอะไรขึ้นมาอะไรดีเรียนเนี่ยแค่หน้าแต่ยาวลายเสียจีอุ้มเองเว้นพี่ป่าเลยมิงลาบ้าบ้าไปมิงลาบ้าโอเคทีนี้แค่หน้ามันเนี่ยแค่หน้าตะคุยจะคุณเนี่ยเจ็บป่าเลยแค่หน้าบอกปลุกมีบ
ဒီတပည့်သားချင်းဒီအားလုံးမိသားစုတွေတွေ့ရတာပေါ့လေဘယ်လိုနှစ်တောင်အားရဖြစ်မိတယ်တော့မသိဘူးဟောပြလို့တော့မရပါဘူးအဲ့တော့မနေ့ကတော့စကားမင်းကွန်ပြောတဲ့ခါကျတော့အကုန်လုံးပြောပြခြင်းပါတယ်ဟုတ်တယ်ဒါပေမဲ့ငါနဲ့ငါမနေ့တမတော်ကြာကြာပြောလို့မရဘူးဟုတ်ကဲ့အမြင်ပြောရတာစာပြောရုံရှိသေးတယ်ဒါပေမဲ့ဒီနေ့ ဒီလိုကျောင်းတော့ကျောင်းကြီးမှာကျွန်တော်ကဗမာပြည်မြောက်တာကြာပြီလေဟုတ်တယ်ဒီမှာလားဆောင်ရတဲ့ခါကျတော့ဟိုဘယ်လိုဝန်းသားမှမလိဘူးနောက်တစ်ခုကတော့မျိုးသမီးကနေမကောင်းလို့ဘာမှလာနိုင်တာပေါ့လေအဲ့ဒါတစ်ခုကတော့နည်းနည်းလိုးသွားတာပေါ့သူကျမ်းမာရေးချင်နေမလိုက်နိုင်တာဘူးအဲ့ဒါတပည့်တွေကတော့မေးပါတယ်ဘုရားကြီးကတော့ဘယ်နဲ့တော့ဘောအဲ့တော့ဒီနေ့လာတဲ့အချိန်မှာဗမာပြည်ကဒီ အတုတ်လိုက်လာတဲ့လူတွေတပိပိပိနဲသွားတဲ့ခါကျကျွန်တော်အဲ့အစင်ဆက်ကိုမပြတ်သွားစေချင်ဘူးအဲ့တော့ RIT ရဲ့ဒီ spirit ဆိုတာလေဘာမှတော်တော်ရှားတဲ့ဒီဖြစ်ရပါကျွန်တော်တို့တခြားတက္ကသိုလ်တွေကနေတွေ့တဲ့လူတွေနဲ့စုံလို့ရှိရင်ကျွန်တော်တို့ဒီလူလောက်များများကြီးဟာနှစ်နှစ်တခါ အမြဲတမ်းလုတ်တဲ့ဥစ္စာကိုသူတို့ကအလွန်ပဲအံ့ဩမိတယ်အဲ့တော့ကျွန်တော်ပြောတယ်ဒါတွေကဗမာတွေရဲ့ထုံးစံမှာလို့ကျွန်တော်အစရိယတို့ဘာလို့ပူဇော်တယ်ဆိုတာဒီအနန္တောအနန္တ၅ပါးထဲမှာတပါးအပါဝင်ဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ကအမြဲတမ်းတတိဥထိပ်ပံပြီးတော့ငောင်းကြော့တဲ့အစင်လာကျွန်တော်တို့ဗမာထုံးစံမှာအလွန်လေးနေတဲ့ကိစ္စတရားပါလို့အဲ့ဒါကိုပြီးတော့ကျွန်တော်တို့တက္ကသိုလ်က
ဒီမျိုးစေ့လေးဟာအခုကတီးတွေပွင့်ပြီးတော့တကားလုံးပြန့်ပြီးတော့နော်ဝေဝေစားစားနဲ့နော်ကြီးပွားတိုးတက်တာတွေ့ရတဲ့ခါကျတော့အော်ဒီစပီရစ်ပေါ့လေဒီခံစားချက်ကလေးဟာအလိုမဲတမ်းမှုရှိပြီးတော့အတွန့်ရှိအောင်ပေါ့ကဘာအတွန့်ရှိသည်အတိဒီတပည့်တွေဆက်လေးပြီးတော့ထိန်းသိမ်းသွားနိုင်ပါသေးလို့ကျွန်တော်တို့ဆန္ဒပြုပါတယ်။နင်စားတော့လာလေအလွန်ကောင်းပါတယ်။ဒါပုံနဲ့လေခဏခဏရိုက်နေ။ယေရှုတင်
Minglaba Baba. Minglaba, Minglaba. A good America march in Barry Canao, a good day out there, Kama, Blue Kazale, the very old Yabiba. Promazo, the Honoa, Aritima, young Samu take the mom. Matuiga, John Jana Honey, and Missy Honor, Nishi Lamna, Matuiga, Kulu Piantuero, Miazo, Miai, Chinumi, Miai Mundaware. Nissy, RIT about RIT reunion. I owe Nanita Carlo de Lutiaba, a poet I owe Tayo Pipala. No, so a poet I take care of it. No, so Ningaze be young of my loaded poet on Tepsiba. Oh, I don't want to say we don't name a gong room. Now, be all RIT, ma, see, I'm a catcher look at the Matea lady.
ပြပြပေးပါဦးအေးစင်းရဲ့ပရိသတ်ကိုမမေ့နိုင်နဲ့ပေါ့နော်အမှတ်တရလေးတွေအခုဆို long term memory ကပိုကောင်းတယ်လို့မနေ့ကပြောသွားလို့ဟုတ်ကဲ့အမှတ်တရတွေကတော့ဟိုပြောရရင်တော့ရောက်ပြီကစားလုံးဖို့ကံပဲဆရာတွေဆရာဦးမင်းဝန်တို့ဆရာဦးမျိုးပြင်စိန်တို့စသည်ဖြင့်အဲ့ဒါနိုင်ငံညာကနေပြီးတော့ဒီဂရီစင်မြင့်ဆိုတာရပြီလာတဲ့လူတွေအတူလုပ်တဲ့ခါ RIT မှာအစင်းသားမြင့်အောင်ကြိုးစားတာအတူကြိုးစားတာတော်တော်အောင်မြင်ခဲ့ပါတယ်။ဟိုဘွဲလွန်တင်နာဖွင့်တာတို့တမားရမအသင်ဖွဲ့တာတို့စသည်ဖြင့်အစအရာအများကြီးတိုးတက်ပါတယ်။အဲဒီကောင်လည်းကျောင်းသူကျောင်းသားတွေရဲ့ဟို extra curricular activities ပေါ့လေ။အဲ့ဒါတွေကိုလည်းအများဆုံးဝိုင်းဝန်းလုပ်ပြီးတော့ကျောင်းသားတွေကျောင်းသူတွေလည်းအဲ့ဒီမှာရောက်နေတဲ့အချိန်မှာအလွန်ပျော်တာပျော်ပျော်ရွှင်ရွှင်နဲ့တွေ့ရပါတယ်။အာကျွန်တော်အနေနဲ့ပြောရရင်တော့ကျွန်တော်လည်း RIT မှာဘဝတစ်ချောင်းလုံးလှုပ်လာတာအခုဘဝအသက်တော်ကြီးနေပါပြီဒါပေမဲ့ပြန်စဉ်းစားကြည့်တဲ့အခါ RIT မှာနေခဲ့တာအပျော်ဆုံးဘဝအပျော်ဆုံးအချိန်လို့ပြောချင်ပါတယ်ဟုတ်ကဲ့ရန်ကုန်စစ်မှုတပ်ကတော့ဘီတုကာဌာနပမောက္ခဟောင်းဆရာဦးမျိုးမြင့်စိန်နဲ့တွေ့ဆုံခဲ့ပါတယ်မင်္ဂလာပါဆရာမင်္ဂလာပါဟုတ်ကဲ့ဒီနေ့ RIT reunion အခမ်းအနားကိုတက်ရောက်တဲ့အခါမှာဘယ်လိုမျိုးခံစားရလဲပြောပြပေးပါဦးအခမ်းစားရတော့ပြောနေ RIT reunion နေတဲ့မှာနော်ဒီမှာကြည့်တော့မြမပြားတော်တော်များများလာတာတွေ့ရတယ်နော်ရောက်90နီးပါကျွန်တော်ပြီးတော့ကြည့်တော့60ဆိုအောင်နဲ့70ဆိုအောင်နဲ့80ဆိုအောင်နဲ့နော်နောက်ပိုင်းကျလွန်နေနေနေသွားတယ်ဆိုတော့ကြည့်တော့နည်းနည်းမှန်းကြည့်တော့လေတဲ့90နဲ့6090ပတ်ဝန်းကျင်လူတွေကတော်တော်များများလာတယ်ဒီတော့အားလဲအားရတယ်ဘာကြောင့်လဲဆိုလို့ရှိရင်တို့တွေကိုကြည့်တော့တကယ်ကိုပဲကျန်းကျန်းမာမာချမ်းချမ်းသာသာပျော်ပျော်ရွှင်ရွှင်နဲ့တယောက်နဲ့တယောက်တခါတည်းဟိုမှာစကားပြောနေတာတွေကတာခုံတာတွေပါတွေ့ရတယ်အဲ့ဒါဆိုသူဝင်းတာတယ်အဲ့ဒါတွေပြောနေတာလူတွေ့ရတယ်နော်ဟုတ်ကဲ့နောက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ဒီလူများများလူငယ်တွေပို့ပြီးတော့များများလာစီခြင်းပဲဘာလို့လဲလူကြီးတွေနဲ့နော်အဲ့ဒီလူကြီးတွေနဲ့ခါတွဲဆုံပြီးဆွေးနွေးเออโหโหลเลยโหลเทนน่ะลิเนาะโอเคโอเคตะเป้ริโอบาပြောจินเลยเสีย RIT reunion นี่พี่รอมะเนี่ยเสียสเตทปอมาเมกุนပြောว่าล่ะลิตะเป้ริโอပြောจินน่ะสิ AZMTV อ่ะนี่ပြောปะไปบ่าว news 7โอเคตะเป้ริโหပြောจินน่ะတော့ลิตะเป้ริอ่ะอะกูอ่ะโหญามาเปลี่ยนมาတော့ตะเป้ริตลอดเลยกูเอ่อลุบดิลุบพี่รอจานนาผิดเนราดิตุ่ยอ่ะเลยลิแล้วพี่รอตรุลุบเนราอ้ายาล่ะဟိုနိုင်ငံခြားအကူအညီကနည်းနည်းပဲရတယ်လေတိတ်များများမရဘူးပေါ့လေနောက်ပြီးတော့အဆောက်အဦတွေများများလုပ်ခဲ့တယ်ဟာပေါ့လေနောက်ဆက်ပြီးတော့လုပ်ဖို့လိုတော့နည်းနည်းခုနဒီ quality ကို upgrade လုပ်ဖို့လိုလိုတယ်လေ design design နဲ့ပတ်သက်လို့နောက်ပြီးတော့နောက်အဆောက်အဦအတွင်းမှာရှိတဲ့ဟာတွေပေါ့လေအဲ့ဒါတွေကိုပို့ပြီးတော့နည်းနည်းလေးလေးဆာဆာပေးပြီးတော့လုပ်ဖို့လိုတယ်လို့ထင်တယ်လေဟုတ်ကဲ့ဆိုအဲ့ဒီဟာကိုသူတို့တွေကိုနည်းနည်း quality အဆင့်တန်းမြင့်အောင်ပေါ့လေဆိုလုပ်ဖို့လိုတယ်လို့ထင်တယ်ဟုတ်ကဲ့ကျေးဇူးနှစ်စဉ်နှစ်တိုင်းဆရာဟို20တိုင်းမဟုတ်ပေါ့အများအတန်းကျင်းပတိုင်း RIT reunion ကျင်းပတိုင်းအခြားနိုင်ငံတွေမှာကျင်းပတဲ့အခမ်းအနားတွေရောတက်ရောက်ခဲ့ပါလားဆရာအလုံးတော့မတက်နိုင်ဘူးလေဟို2000ကစပြီးတော့တက်ခဲ့တယ်လေနောက်ပြီးတော့69 reunion 69 graduate ပေါ့လေ reunion မှာတခါတက်ခဲ့တယ်နောက် 2012 ကလုပ်တဲ့ reunion ပေါ့လေဆိုပြီးသူကအဲ့ဒါတက်ခဲ့တယ်ကြာနော်အကိုဒီနေ့အခမ်းအနားကိုဘယ်မြို့ကနေပြီးတော့လာတာပါလဲပြပြအာကျွန်တော် East Coast Virginia very close to the Washington DC လာဟုတ်ကဲ့ကို96ခုနှစ်က Silver နဲ့ပွဲရတာပေါ့နော်ဟုတ်ပါတယ်အကိုတငယ်ချင်းတွေရောပြန်တွေ့ရလားတွေ့ပါတယ်မထင်မဲနဲ့ဒီကယ်လီဖိုးနီးယားမှာ3ယောက်တငယ်ရင်း3ယောက်ကရောက်လာတာ10နှစ်ရှိပြီတရားတရားဘာမှမသိဘူးကျွန်တော်တို့ဒီပွဲလုပ်တော့မှအကုန်လုံးတွေ့ဒီနားမှာဒီနေ့အကုန်ပြန်ရောက်တယ်ခင်ဗျာကျွန်တော်တို့စုံတယ်ကျွန်တော်တို့စုစုပေါင်း17ယောက်ရှိတယ်ဟုတ်ကဲ့79 batch ကမနေ့ကပွဲမှာလာတဲ့နေရာအကိုဆရာတွေရောပြန်တွေ့ရလားဘယ်သူတွေကိုတွေ့ရလဲကျွန်တော်ဆရာတွေ့ပါတယ်ကျွန်တော်တို့ဆရာဒေါက်တာဦးအောင်ကြီးဆရာဦးမင်းဝင်းဘာမှပြရလာတဲ့ဆရာဦးခင်မောင်တင့်ဆရာဦးဆန္ဒအောင်ဒီမှာရှိတယ်ဆရာဦးမြတ်ထူးတော့ဆရာဒေါက်တာမျိုးခေဂျပန်လာတာပြန်တွေ့ရတယ်ကျွန်တော်တို့အရင်ကြိုက်တယ်ခင်ဗျအရင်ပွဲတွေရော RIT reunion ပွဲတွေရောသွားခဲ့သေးလားကိုအခြားတိုက်ပြည်တွေမှာလုပ်တဲ့ပွဲတွေ RIT reunion ပွဲတွေကိုကျွန်တော်ဒီဘက်ကတော့မလောက်ဘူးပါဘူးဒါပေမဲ့ကျွန်တော်မှကျွန်တော် organize လုပ်တဲ့
reunion က 2009 မှာတခါ 2010 မှာတခါ 2011 မှာတခါ ကျွန်တော်တို့ East Coast မှာကျွန်တော်တို့ reunion ကိုကျွန်တော် sponsor လုပ်ပြီးတော့ကျွန်တော်လုပ်ပါတယ်အဲ့ဒီအချိန်မှာကနေဒါကလာတဲ့လူရှိတယ်ဒီကကိုလှမင်းတို့ Southern တို့ Northern တို့ကလူတွေလည်းလာကြပါတယ်ဆရာဦးတင်ထွတ်တို့လည်းလာကြတယ်မကင်နီကရအဲ့တော့တော်တော်စီးပါတယ် 2009 ကနော်ဟုတ်ကဲ့ မနေ့ကပွဲမှာဆိုလို့ရှိရင်ဆရာရဲ့ဆရာတွေကိုလည်းပြန်တွေ့ရလားဆရာဆရာကြောက်တဲ့နေတော့ကဆရာရဲ့ဆရာရဲ့ဆရာဖြစ်ခဲ့ဘူးတဲ့သူတွေကိုပြန်တွေ့ရလားဆရာโอเคကျွန်တော်ဆရာကြီးတဲမှာဆိုရင်မလာနိုင်တဲ့ပုဂ္ဂိုလ်နှစ်ယောက်ရှိပါတယ်ကင်နဒါမှာရှိတဲ့ဆရာဦးဟောင်ကမလာနိုင်ပါဘူးနောက်ဗမာပြည်မှာရှိတဲ့ဆရာဦးဝတ်တမ်းမြောက်ပါဘူးဟုတ်ကဲ့ဒါပေမဲ့သူ
ပြီးတော့အရင်တော့မြန်မာအသင်းမှာလုပ်ခဲ့တဲ့ဆရာဦးလေးဦးလက်ရှိဆွေရဲဖောင်ဒေးရှင်းဥက္ကရာပြည့်တဲ့ကိုခေမောင်ထွန်းနောက်အဖွဲ့ဝင်တွေတော်တော်များများတက်ရောက်လာခဲ့တာတွေ့ပါတယ်နော်သူတို့ကလည်းအားပေးတယ်အဲမြန်မာပြည်မှာသူတို့ဘာလုပ်နေလဲလို့မင်းသူတို့လုပ်ခဲ့တဲ့အချက်ကအနေဆုံးသုံးခုရှိပါတယ်မကြမ်းပါတဲ့ဆရာတွေရဲ့ကျမ်းမာရေးထောက်ပံ့ပေးတယ်အဲဒါရှင်ရည်ရွယ်အတွက်ဆ
ကျွန်တော်တို့ဝိုက်တဲ့အနေနဲ့အားပြီးတဲ့အနေနဲ့လည်းကျွန်တော်အဝေးကနေကူပါတယ်ခင်ဗျာတပည့်တွေလည်းအများကြီးပေါ့နော်ဆရာတွေမနေ့ကခန်းထဲမှာတက်ရောက်တယ်လို့ဆရာရဲ့တပည့်ဖြစ်ခဲ့ပူတဲ့တပည့်တွေရောဆရာတပည့်ဆိုတာကျွန်တော်က RIT အောင်မဲ့အောင်ပြီးခဲ့တဲ့ကကျွန်တော်ကကွန်ပျူတာမှာဆရာလုပ်ခဲ့တာအဲ့တော့အဲ့ဒီထဲမှာ RIT ကဆရာကြီးလည်းအတန်းတက်ဖူးတယ် RIT ကအကြောင်းသားလည်းတက်ဖူးတယ်ဆိုတော့အဲ့ဒီထဲကကွန်ပျူတာတပည့်တွေတော်များရှိပါတယ်အဲကျန်တဲ့ RIT ရဲ့ကျောင်းသားတွေလည်းကျွန်တော်ဆရာပဲခေါ်တယ်။ဘာလဲဆိုတော့အဲသူတို့ဆရာရဲ့ဆရာဖြစ်ခဲ့လို့ဆိုတော့ဟုတ်ကဲ့။ဘုန်းတော်အားတွေ့ခဲ့ပါတယ်။ဟုတ်ကဲ့။အဲဒီတော့ကျွန်တော်တပည့်တယောက်ပဲအဲလူကားမောင်းပေးလို့ကျွန်တော်မမောင်းနိုင်ဘူး။အဲဖရီမောင်းနေအတူလာလာတက်ခဲ့ရပါတယ်။ဟုတ်ကဲ့။ဟုတ်တယ်မနေ့ကအခမ်းအနားမှာဆရာပြတဲ့ newsletter တွေလည်းတွေ့ရပါတယ်ဆရာ။အဲတော့နောက်တစ်ခါ RIT reunion အခမ်းအနားကိုဆရာဘယ်လိုမျိုးပြန်ပြီး organize ပြမယ်လို့ညှိနှိုင်းထားပါလဲဆရာ။ဒီတစ်ခုတစ်ခါကအောင်မြင်မှုတွေကိုအောင်မြင်မှုတွေနဲ့လိုအပ်ချက်တွေကိုသုံးသပ်ပြီးတော့ပေါ့နော်။အဲဒီတခါတော့အကြောင်းကြောင်းကြောင်းစင်ကာပူကလူတွေမလာနိုင်ဘူး။ဘာလို့လဲဆိုစင်ကာပူမှာပူဇော်ပွဲ3ခါလုပ်ပြီးဒီတခါထူးခြားတာတကူကတော့ဒီလူတွေလည်းအားဟိုပါဝါမင်းပါဝါမရှိတဲ့အတွက်သူက reunion သက်သက်လုပ်တယ်ဆိုတော့အချို့လူငယ်ရလည်းအများငယ်တယ်ဒီထဲမှာဆိုရင်2012ခုကအောင်တဲ့ကလေးတော်ပါလာတယ်။အဲရတူဝန်တာပါပဲ။အဲတစ်ဖက်ကသွားကြည့်တော့လေကျွန်တော်တို့ဆရာကြီးရဲ့အသက်က80 90ဖြစ်နေပြီဆိုတော့လင်းမြန်လဲမပေးနိုင်တော့မှမစည်းနိုင်တဲ့အဆင့်ရောက်သွားပြီဆိုတော့အဲ့တော့ကျွန်တော်အဲဒီ spirit ကတော့ဆက်ရှိမှာပေါ့လေဟုတ်ကဲ့ဗျာအခုလိုပဲလူအများတည်သွားရောင်းပါလေဟုတ်ကဲ့ RIT reunion RIT reunion မှာဆရာလုတ်ခဲ့စင်ရအောင်ចောင်းသားပွားအောင်ပေါ့เนาะအမှတ်တရဖြစ်စရာ RIT နဲ့ပတ်သက်တဲ့အမှတ်တရဖြစ်စရာတခုအများရှိရင် AZMTV GPA တက်ကိုမျှဝေပေးပါအောင်ဆရာဟုတ်ကဲ့အမှတ်တရလုတ်ခဲ့တာဆိုတော့ဟိုပြောရမယ်ဆိုလို့ရှိရင်လေဟိုဆရာနဲ့ဟိုပေါ်လေတပည့်နဲ့ပေါ်လေအများသောဖြင့်အဲចောင်းသားတွေတချို့ပေါ်လေចောင်းသားတွေနည်းနည်းသိပြီးတော့ပြန်လာပြီးတော့ပြောတာပေါ်လေအဲဘာတွေပြောလဲဆိုလို့ရှိရင်ဆရာအနေနဲ့ဒီပိတုကပြင်ညာတင်းနေတဲ့ចောင်းသားတွေအားလုံးကိုပေါ်လေဆရာအိမ်မှာပေါ်အိမ်ကလည်း RIT campus ပေါ်မှာပေါ်လေအိမ်ဝင်းထဲမှာဟိုနှစ်တိုင်းလုံးလို့ပဲ annual dinner လုပ်တယ်နော် annual dinner လုပ်တဲ့အချိန်မှာကျောင်းသားတွေဆီကလည်းတော်တော်ပညာရတယ်။တခုပြောပြမယ်အဲ့ဒါ။ဘာကြောင့်လဲဆိုဆရာရဲ့မိတ်ဆွေကြီး architect နဲ့ artist ခင်မောင်ရင်ခင်မောင်ရရုပ်ရှင်လည်းရိုက်တယ်ရုပ်ရှင် director နဲ့အဲ့တော့သူ့ရုပ်ရှင်ကိုဟိုပြကျင်တယ်ဆိုပြီးတော့သူကအဲ့ဒီနှမလက်လျှော့နေလီတော့ဆိုတော့ရုပ်ရှင်ပြကျင်တယ်။အဲ့ဒီရုပ်ရှင်ပြတဲ့အချိန်မှာရုပ်ရှင်ကတော်တော်လေးကောင်းတယ်လေကြည့်ရတာနောက်ပြီးတော့ဒီတော့ your scenery တွေမှိုင်းနေဝေးနေတာတွေနောက်ပဲပြုတ်တဲ့ကြီးအားနေပြီးတော့ပဲပြုတ်ဆိုပြီးတော့ရောင်းလာနေလဲတွေ့ရတယ်လေ။နောက်နေ့တခုဘာလုပ်လိုက်လဲဆိုသူကအဲ့ဒီ background music မှာ Beethoven ရဲ့ 5th symphony ကိုတီးလိုက်တဲ့ချိန်မှာအเจ้าသားတွေကဝါးကနေဟားတယ်လေ။ဆိုတော့မိရဲ့ဘာကြောင့်လဲဆိုလို့ရှိရင်ဒီမြန်မာမှုကိုပြနေတဲ့ချိန်မှာနော်တကယ် western culture music ကြီး background ထည့်ပြလိုက်တော့နေနေလေနေနေဟိုရည်စရာမောစရာဖြစ်သွားတဲ့ဟာမျိုးလေးပေါ့လေအဲ့ဒီမှာပေါ့လေသူ့ကိုပြောတယ်အဲ့ဒါနော်မြန်မာမှုနဲ့ပို့ပြီးတော့လှုပ်ရင်တော့ပို့ကောင်းမယ်ပေါ့မြတ်တိုင်းပြည်ကအရန်ကောင်းမင်းနဲ့ကိုတိုင်းပြည်မှာ
no you look mlwe bu so de ha paw le a la no ai ya ro de ke paw le a mya song a la mas mne ya pwe ne di ne pwe paw a myin le khan sa chan le pya pya be ma a mne ya pwe ya ro bya de ke ro very formality no very impressive di ne ya ro chan lo very enjoyable paw no okay sia ban RIT ma lout tat blao le ma di sia RIT so RIT ma phit khin lo wa sin sin paw ho lo wa Rangoon University ao ma faculty of engineering ai de a lout lout kha da 1957 ga ni bi lo 70 a net 20 law paw okay sia a lo myo lout kha de chain ma li RIT chang da de ye thu cha chat a ta chat de ya ta cha ta ka tu chang da de ne pat tat bi lo thu cha chat ba phit si a ta chat ba phit si a mat ya phit sia ba phit si paw no sia blo myin ma le sia အဲ့ဒါကြီးចောင်းသားတွေဖြစ်ခဲ့တာလို့လို့ပြောရရင်တော့ကိုယ့်ရဲ့ចောင်းသားတွေဖြစ်တဲ့အထက်မှာကျန်တဲ့တက်ဆိုနဲ့ရှင်ပြောရင်တော့မှားရင်လည်းမှားမှာပေါ့လေဒါပေမဲ့ကျန်တဲ့တက်ဆိုကရှိတဲ့ចောင်းသူចောင်းသားရှင်ကြီးတဲ့ခါအဲ့ဒါကြီးចောင်းသူចောင်းသားများတယောက်နဲ့တယောက်အရန်ချစ်ခင်အရန်ခင်မင်ရတာပဲအားလုံးစီစီလုံးလုံးနဲ့ရှိကြပါတယ်နောက်ပြီးတော့ဟိုပြောရင်တော့ဆရာတွေလည်းအရန်ခ
อ๋อซีซีลงโจซาหนีจ้ะเลยสายแล้วต่อได้หลุดิเหมียวว่าเลยอ้าซามาแล้วทุจุนได้หลุดิอายพอบ่ว่าเลยเออจะเน็ตแท็กโซเนี่ยชี้จิได้คาแท็กโซโหวิสันน่ะใต้มาแท็กโซสู้ว่าเหรอโหมาเจ้าซาอายนี่ถั่วละได้อ้าซาตีนเนี่ยอเมียนน่ะไถ้ต้านมาเปียนน่ะเปียนเนี่ยก็ดีหลุได้ทุกเพชรเนี่ยยังคงแซ่บหลุเจ้าหนูเจ้าซาเนี่ยอ่ะเพ่บ่มาทุจุนน่ะซออ้ายเหล่ามาตรีท้ามีว่าเลย เพื่อว่าตัวอยู่ในสระก็อาจจะรู้สาเหตุตัวเราไม่บอกนุ่มปีนี้เราเป็นมาเลยไม่ให้ทุกอย่างว่าเลยโอ้ลูกชิ้นเราทั้งหลายเราก็อะไรรู้ส่งนี่ว่าเลยยุ่งซะส่งยังคงเสพตัวสายสายทั้งหลายแต่เราไม่ว่าเลยโอ้มาบริโภคสิ่งเว้นส่วนเราโอเคเออเสียลูกเหรอไม่ให้กินนะกินนักเหรอวะเลยวันนี้ตาวะเลย แล้วตะคุเลยเสียเสียไอ้ยังคงสมุดตะกุดอังกฤษลุ่มอยู่ขอดาปลุ่มอยู่ขอดาใจเลยปรมาโซยาเรื่องของอินสติทิวออฟเทคโนโลยีน่าจะรอยังคงอาร์ไอทีบอกกูน่าน่ายังคงอินสติทิวออฟเทคโนโลยีวันไอทีบอกอะไรเปล่าหน้าบอกนะกูน่าเลยเสียที่เอาเปล่าตัดรู้คิดตัวสูรุษเนี่ยบีไอซีสุรักษ์ขอดาเพราะอะไรปลุ่มอยู่ขอดาใจแรงแกปลุ่มเนี่ยไม่เปล่าใจแล้วรู้ว่าเราซาตานยังบีไอทีไม่ใจเดบามาอินสติทิวออฟเทคโนโลยีฉันรู้ตะกุดว่าอันนู้น
ကျွန်တော်တို့မြန်မာတိုင်းရင်းသားတွေနိုင်ငံကြပညာသင်ပြီးတော့ရောက်လာပြီးတော့တခါတည်းဌာနတွေကြီးကြီးကျယ်ကျယ်တွေဖွင့်ပြီးတော့ကျွန်တော်တို့စိတ်လိုက်မှာပါပေါ့စေတနာပြည့်နေငါတို့ဟိုမှာတတ်တိုက်တဲ့တပည့်တွေဘုရားမှာဆိုပြီးတော့အားကြုံမှန်တဲ့ဖြစ်တင်ခဲ့တယ်လေအဲ့ဒီအစပြုတဲ့အစင်လာနောက်ပိုင်းဒီတက္ကသိုလ်ယူတာချက်ဖို့ကောင်းတယ်တပည့်လုံးရှောင်းနေရှောင်းဖွင့်တဲ့ခါကျတော့ ဒီဘာမှာအင်စတီကျော့တက်ကနိုလော်ဂျီပေါ့လေသူတို့အင်းဒီယာမှာလည်းရှိပါတယ်အင်ဒီယန်အင်စတီကျော့တက်ကနိုလော်ဂျီတော့သူတို့အိုင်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 တီခေါ်တာပေါ့အဲ့ဒီတက်ကနိုလော်နဲ့ကျွန်တော်တို့နဲ့အစတုန်းကဆက်သွယ်ရှိတဲ့ခါကျွန်တော်တို့ကဘာမှဘီအိုင်တီပဲတော့ကဘာမှဆိုရင်အမှမာဆာချူးဆက်စတေတ်မှာရှိတယ်ကျွန်တော်တို့ကြောင်းတကယ်MIT တော့ဒါမှမဟုတ်သူတို့ကသူတို့နိုင်ငံတော့တတ်နို
Yangon, Rangoon Institute of Technology, Pure Lightava. Aku, Mimapi Soa, Horoan, Rangoon's Resgao, Mimapi Dado, Yangon, Pure Lightaka, Yangon Technology University, Kupyanta, Tuyavale. And I am Tansimia and Minamava. Aku, General Pau and Chanesiari, Chang, Chanari Garo, RIT Ma Nigera, Miaro, RIT Susaka, Zaria 21. The Gerega Jaro. Yangon Technology University, so I'm trying to call it Nameva.
ရိုးစတဲ့RIT ဆိုတာကျွန်တော်RIT ကိုဘာလို့ခေါ်လဲဆိုတော့ကျွန်တော်ကျောင်းတက်တဲ့ချိန်တော့အဲ့ဒီကျောင်းနာမည်ပေါ့RIT လို့ခေါ်တယ်ကျွန်တော်မရောက်ခင်ချိန်တော့ PID ခေါ်တယ် PID မကင်ရင်က နောက်အဲ့မှာကျွန်တော်တို့ Facebook မှာလည်းRIT update ဆိုတာမှာကျွန်တော်ကတာရင်းနိုင်တဲ့သတင်းတွေနဲ့ရှေးအောင်နောက်မြေတပ်ပုံတွေငါးတော့လောက်တင်ထားပါတယ်အဲ့ဒါကြီးကြည့်လို့ရပါတယ်เนาะRIT မှာတစ်နှစ်လောက်တက်ဖွင့်ကိုရပါတယ်เนาะRIT ဘွဲကြီးဖြစ်စရာမလိုပါဘူးခင်ဗျာဒီလိုပါဖြစ်ချင်တာကတော့ကျွန်တော်တို့ကစေဘယ်အင်ဂျင်နီယာဆိုတော့ကျွန်တော်တို့လုပ်သမျှအားလုံးကနိုင်ငံရေးနဲ့ပတ်သက်တဲ့ကိ
ပြည်သူတွေဖုံးမလုပ်ဖဲနဲ့သူတို့ပြောင်းထားတာပြည်သူတွေဖုံးလုံးမှပြောင်းရမယ်ပြည်သူတွေရဲ့စံနှံ့ဘဝပဲလောက်တော့ကျွန်တော်တို့ကလက်မခံကြပါဘူးအဲ့ဒါကြောင့်ပြီးတော့ကျွန်တော်တို့ကခုခေတ်လူငယ်လေးတွေကိုလည်းကမ္ဘာအဆင့်တန်းပြီးပြောင်းလုပ်ပေးနိုင်တယ်လို့လုပ်လဲလုပ်ချင်တယ်သူတို့လည်းကြိုးစားပါလို့ကျွန်တော်တို့ပြောချင်တယ်ရှေ့ရကဗယ်ရီဘရိတ်ဖျူချာအင်ဘာမာဟုတ်အထူးသဖြင့်ပ
ရှင်နိုင်လေအဲ့ဒါလှုပ်ဖို့လှုပ်လဲလှုပ်နေတယ်လှုပ်နေပင်နဲ့ဒီအတိုင်းကလူအများစုလှုပ်နေတာမပဲလူအ ਨੇ စုပဲလှုပ်နေတာတွေ့ရတယ်လေဆိုတော့ဒီကြည့်မယ်ဆိုလို့ရှင်နိုင်ငံခြားလည်းအကူအညီနည်းနည်းရတယ်ပြီးခဲ့တဲ့ဟို February လာဆရာကိုဒီ National Research Institute of Tokyo ပေါ့လေNational Research Institute for Property Studies ပေါ့Tokyo ဖိတ်လို့သွားပြီး seminar ပေးတဲ့အချိန်မှာသူတို့ကဒီ seminar မှာသူတို့ရဲ့ research လုပ်တဲ့ဟာတော်တော်တန်ဖိုးရှိတယ်ဘာကြောင့်လဲဆိုလို့ရှိရင်သူကမိသူကပညာရတယ်မကဘဲနဲ့ခုနယွန်းတယ်နဲ့ပတ်သက်လို့လုပ်တယ်ရွှေချတာနဲ့ပတ်သက်လို့လုပ်တယ်နောက်ပြီးတော့အဆောက်အဦပစ္စည်းအသုံးထုံးရှင်းတော့အဆောက်အဦပစ္စည်းအသုံးထုံးနေပဲလို့လုပ်တယ်လဲဆိုတော့ဟာအဲ့ဒါတွေကိုသူတို့တော်တော်များများ research လုပ်တာတွေ့ရတယ်လေအဲ့ဒါကိုဂွင်းဆက်ပေးပြီးနောက်ပိုင်းကနေပြီးတော့ဒီမြန်မာပြည်သူကပေါ့လေအဲ့ဒါစိတ်ဝင်စားတဲ့ပုံစံတွေပေါ့လေတရားရှေးဆောက်တွေဆိုတချို့လည်းတိတ်စိတ်ဝင်စားဖို့ပေါ့လေဒါမှလည်းအဲ့ဒီမှာပညာရတွေရနိုင်တာတွေအများကြီးရှိတယ်လေဆိုတော့အဲ့ဒီဟာကိုနည်းနည်းပို့ပြီးတော့ view site ပြီးလေ့လာပါလို့အဲ့ဒါပြောချင်တာနော်ကျွန်တော်ပြောရင်တော့အခုအဲ့လိုဆရာတွေရဲ့ကျောင်းသားတွေအချင်းချင်းချစ်ခင်တာရဲ့အချစ်ခင်ခင်မြညာတာရဲ့ဆရာတွေအချင်းချင်းခင်မြတာရဲ့ဆရာတွေကိုကျောင်းသားတွေကခင်မြတာတွေပြောရတော့ဟိုတော့ခေါ်ခေါ်နေတော့ကျောင်းသားတွေထွင်တဲ့စကလုံးကို RIT spirit ပေါ့လေအဲ့ဒီ spirit ကိုအဲ့လိုပဲအမြဲတမ်းဖွံ့ဖြိုးပြီးတော့ရှင်းသန်းနေပါစေအဲ့ဒါကိုလုံးဆောင်ရပါလို့ပဲအဲ့လိုပဲပြောချင်ပါတယ်